အမေရိကန်ရဲ့စီးပွားရေးဟာတတိယသုံးလပတ်မှာဖွံ့ဖြိုးမှုကြန့်ခိုင်နေတော့ဖြစ်ပေမယ့်မျှော်မှန်းချက်မပြည့်မီကြောင်းဗိုလ်တုံးတွေကအစိုးရအချက်အလက်အရသိရတာကြောင့်သမရရွေးကောက်ပွဲသတင်းတပတ်တော်မလိုတော့တဲ့အချိန်မှာကုန်စည်နှုန်းကြီးမြင့်မှုကြောင့်စိတ်ပျက်နေတဲ့မဲပေးပြည်သူတွေကိုစိတ်ဖိစီးမှုဖြစ်စေပါတယ်ကမ္ဘာစီးပွားရေးအကြီးဆုံးအမေရိကန်ရဲ့ဇူလိုင်စက်တင်ဘာကာလအတွင်းနှစ်ပတ်လည်ဖွံ့ဖြိုးနှုန်းက 2.8 ရာခိုင်နှုန်းထိကျပြန်ခဲ့ပါတယ်ဒုတိယသုံးလပတ်ကဖွံ့ဖြိုးနှုန်း300ခိုင်နှုန်းထက်နှေးကွေးနေပေမယ့်စားသုံးသူနဲ့အစိုးရအသုံးစရိတ်တွေကကြားကန်ပေးခဲ့တယ်လို့ကုသရေးဝန်ကြီးဝန်ကြီးဌာနကပြောပါရယ်အသုံးစရိတ်ပေါ်လွန်ပေမယ့်စီးပွားရေးနဲ့ပတ်သက်ပြီးကြိုတင်မဲရလက်မှာဒီမိုကရက်တစ်ဒုတိယသမ္မတကမလာဟဲရစ်ကရီပပ်ဘလစ်ကန်ဒေါ်နယ်ထရန့်ထက်နောက်ကောက်ကျနေတာနဲ့အတူအမေရိကန်စားသုံးသူတွေဟာသူတို့ရဲ့အလုပ်ကိုင်နဲ့ဘဏ္ဍာဝင်ငွေအလားအလာအတွက်စိတ်မသက်မသာဖြစ်နေကြရတာတွေရှိနေပါတယ်GDP ဖွံ့ဖြိုးနှုန်းဝင်ငွေနဲ့စားသုံးမှုလိုအချက်လက်တွေဒါမှမဟုတ်အလုပ်အကိုင်ကိုလည်းကြည့်မယ်ဆိုရင်အဟုတ်ပါလားစီးပွားရေးကပုံထွက်ကောင်းရှိနေပါလားဆိုပြီးပြောဖြစ်လိမ့်မယ်လို့ Alliance Trade North America ရဲ့အကြီးတန်းစီးပွားရေးပညာရှင် Dan Nash ကပြောပါရယ်ဒါပေမဲ့အလုံးစုံကိုဖျက်လို့ဖျက်ဆီးဖြစ်နေစေတာကတခုတည်းပါစားသုံးသူတွေကြုံနေရတဲ့ကုန်စည်နှုန်းကြီးမြင့်မှုပါပဲလို့သူက AFP ကိုပြောပါရယ်တတိယသုံးလပတ်မှာအမေရိကန်စီးပွားရေးကိုနှစ်ပတ်လည်နှုန်း300ခိုင်နှုန်းတိုးမြင့်ပေးမယ်ဆိုပြီးခန့်မှန်းထားတာဖြစ်တယ်လို့ Briefing.com ကဖြန့်ဝေတဲ့ဈေးကွက်အများသဘောတူညီချက်အရသိရပါတယ်။ဒါပေမဲ့အမေရိကန်ဖွံ့ဖြိုးမှုဟာဂျာမန်ပြင်သစ်နဲ့ဗြိတိန်တို့လိုတခြားတိုးတက်တဲ့စီးပွားရေးနိုင်ငံတွေထက်တပန်းတာဖို့ရှိတယ်လို့နိုင်ငံတကာငွေကြေးရံပုံငွေအဖွဲ့ကခန့်မှန်းထားပါတယ်။အခု GDP စည်းရင်းဟာစားသုံးသူ300မှုပို့ကုန်တဲ့ဗဟိုဘဏ်အစိုးရအသုံးစရိတ်တွေတိုးမြင့်တာရဲ့ရောင်ပြန်ဟတ်တာအဖြစ်ကုသရေးဝန်ကြီးဝန်ကြီးဌာနကပုံတုံးနေမှာပြောပါရယ်။ဒါပေမဲ့ဒုတိယသုံးလပတ်ကထက်အရှိန်ကျဆင်းတာကတော့အင်ယာမီယင်းနီမြို့နယ်မှာကြီးမားမားကျဆင်းတာနဲ့အတူပုဂ္ဂလိကယင်းနီမြို့နယ်မှာကျဆင်းတာကအဓိကဖြစ်ပါရယ်။ Sinna College ရဲ့ပြီးခဲ့တဲ့သတင်းပတ်ကထုတ်ပြန်တဲ့မဲပေးပြည်သူတွေရဲ့သဘောထားမှာတော့ရွေးကောက်ပွဲမတိုင်ခင်သတင်းနှစ်ပတ်မှာစီးပွားရေးပြဿနာကိုအဓိကထားကြကြောင်းတွေ့ရှိရပါရယ်။အဲ့ဒီသဘောထားမဲစစ်တမ်းမှာစီးပွားရေးကိုကင်တွယ်ပြီးအလုပ်ကင်တွေပိုကောင်းအောင်ထရန့်ကလုပ်လိုက်မယ်လို့အနေငယ်ပိုယုံကြည်ကြတာကိုတွေ့ရပြီးသဘောထားပေးသူ52ရာခိုင်နှုန်းကထရန့်ကိုနှစ်သက်ကြကဟာရစ်ကို45ရာခိုင်နှုန်းထောက်ခံကြပါရယ်။ချင်းငွေနောက်ဆုံးအတုပ်အကြေးဆက်ပမာဏတိုးမြင့်တဲ့2021ဇန်နဝါရီလကနဲ့နှိုင်းယှဉ်ရင်းအဲ့ဒီအချိန်ကလောက်ခလစာတွေဟာအများအားဖြင့်18ရာခိုင်နှုန်းဖွံ့ဖြိုးခဲ့တယ်လို့သိရပါရယ်။ဒါပေမဲ့အိမ်အောင်စုတွေဟာစားနပ်ရိက္ခာအိမ်ယာနဲ့တက်စီလိုကုန်ပစ္စည်းအသုံးစရိတ်တွေအလုံးစုံပိုကြီးမြင့်တာနဲ့အခုနေမှာရင်ဆိုင်လာရပြီးကုန်ကျစရိတ်တွေဟာ22ရာခိုင်နှုန်းကနေ29ရာခိုင်နှုန်းထိတိုးမြင့်ခဲ့ပါတယ်။ဒါဟာဆက်ဆက်အားဖြင့်အလုံးလက်မဲ့နှုန်းကျဆင်းတာနဲ့အတူအလုံးကိုင်းတဲ့လောက်ခလာစာတွေဖွံ့ဖြိုးပေမယ့်စီးပွားရေးဟာအားနည်းချို့တက်နေရလို့မဲပေးသူတွေခံစားရစေတဲ့အကြောင်းရင်းခံဖြစ်ဟန်ရှိပါတယ်။အလုံးသမားတွေအနေနဲ့အပေါင်းလက္ခဏာစစ်မှန်တဲ့လောအားကဖွံ့ဖြိုးမှုကို18လတာရရှိထားပြီးဖြစ်နိုင်ပေမယ့်အနုလက္ခဏာကြုံနေရတဲ့ကာလက25လရှိတယ်လို့ Zip Recruiter Company ကစီးပွားရေးပညာရှင်ချုပ်ဂျူလီယာပိုလက်ကမှတ်ချက်ပြုပါတယ်။ကိုရိုနာဗိုင်းရပ်စ်ကပ်ဘေးမတိုင်ခင်ကအပေါင်းလက္ခဏာလောက်ခလာစာဖွံ့ဖြိုးမှုနဲ့နေသားကြပြီးသားအလုံးသမားတွေအနေနဲ့အရင်လိုသူတို့လာစာကသူတို့အတွက်ကာမိတာမျိုးဖြစ်ဖို့လိုနေသေးတယ်လို့တော်တော်များများကခံစားနေရတယ်လို့သူမကဖြည့်ဆွတ်ပြောခဲ့ပါတယ်ရှင်လောကောမီဒီယာရဲ့ဆက်လက်ရည်ရွယ်ချက်ကိုပရိသတ်တွေရဲ့ထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့် Mizuma TV YouTube Channel မှာ Member ဝင်ပြည့်ချက်ကိုကူညီနိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါရစေ။